အခုကတော့အိန္ဒိယချင်းနိုင်ငံတွေမှာအထူးဖြစ်ထိုင်းနိုင်ငံမှာလူသားချင်းစာနာမှုကူညီတွေပေးဖို့အတွက်အစီအစဉ်တွေရေးဆွဲမယ်။ဒါနဲ့ပတ်သက်ပြီးတော့တာဝန်ရှိတဲ့အဖွဲ့တွေဖွဲ့ပြီးတော့လှုပ်ဆောင်မယ်ဆိုတာကြိုးစားပါတယ်။အခုလက်ရှိမှာကျွန်တော်တို့စစ်ပောင်းတွေကျေလာပြီးတော့စစ်ရေးရအနိုင်ရမှုတွေအလုံးမြင်သာပါတယ်။မြို့သိမ်းနယ်သူတို့ရဲ့စခန်းတွေကိုသိမ်းတာတွေဖြစ်လာတယ်။တစ်ဖက်မှာလည်းဒီလိုမျိုးတစ်ခါမှမကြုံဘူးတဲ့အဖြစ်ပြက်တွေကြောင့်အကျံဖက်စစ်ကောင်စီဘက်မှာစိတ်တက်ပိုင်းဆိုင်ရာကြာရှင်းပြီးတော့เนาะသူတို့ဒီလိုမျိုးအညံ့ခံလာတာဒီဘက်ကိုပူပေါင်းလာတဲ့ဟာတွေကလည်းအများကြီးရှိလာပါတယ်ဒါကစစ်ရေးအရာကျွန်တော်တို့အောင်မြင်မှုလို့ပြောလို့ရပါတယ်ဒါပေမဲ့အဲ့တိမ့်တဲ့နေရာမှာကျွန်တော်တို့တော်တော်လေးတော့ဟိုစဉ်းစားစရာဖြစ်ပါတယ်เนาะဘာကြောင့်လဲဆိုတော့တိမ့်တာလွယ်တယ်ထိမ့်မှုအတွက်ကျွန်တော်တို့မှာအခက်အခဲအများကြီးရှိတယ်